Zara Lani, Uso Timothy Do Shushu Dividu Ita, Somet Rubone, Kipine, Tandam Mune, Chuyami Jiwani, Uso Makase, Domivekino Itami, no Akamuse do E, Letta Mingla Kana, Sati Jao, Jinya Aparaknya. Akushima, Sia Uma Kazi Mige, Trutamiye, a Papitu, Laya Birama, Computation, this will be my people. Nemokila po uenaki, the Britannia, Teleportla, Masatani, I will tell you, I will see the Get down lucky, leave our procurator, keep it, lamp on my darkly, Sunya, you, where down, yeah, blow up, keep you need, live your queen love, oh, well, lucky, Du Britannia, nella porta, ma satelliti, e vestite qua, che dalla chi, lì, la guapo chiuso, chi le, pomati tateli, Sunya kayu weda obi bawa pokiyu eli Letta Mingla Kana Masati Gema, Kanali Unu Bisutong Jabazo, Takon Mulasi Shiro Mui, Dalmi of Dansigo, Shitomudo, Promise of Yalki, Piacia Juroja, Tigini, So Metrupone, no Ekamuse Rui, Letta Mingla Kana go, Pilo Jimbaya do Kuyashi Doja, Roshia, Kujijo, Shima Mare. In the pillow, Dwame, Akana, Asale, a solid down Piace to Bashiwe, Ganji Teo Siba. In the season, the two shadow Ganji Mingalamiani, Piwa Pison, assistant Yapina Mudre, Piace to Bashiwe, Ganji Teo Siba Mejan, Preto in Amanda, Udelimia Chinese or Pie, Sudan, you season go, Satin Java Papia. Amen.
ယခုချိန်တွင်လက်ထပ်မင်္ဂလာအခမ်းအနားစတင်တော့မှာပဲဖြစ်ပါတယ်လက်ထပ်မင်္ဂလာစတင်ဖို့အတွက်အခုချိန်မှာရှီတက်လာဖို့စီစဉ်ဖြစ်ပါတယ်
လာအပေါင်းနဲ့ပြည့်စုံသောနည်းနည်းခင်ဖြစ်ပါစေခုလိုမင်္ဂလာအပေါင်းနဲ့ပြည့်ဝတဲ့နည်းနည်းခင်မှာဘုရားသခင်ချစ်တဲ့ဘုရားသခင်ကိုလည်းချစ်တဲ့ဆရာမက်သျူးနဲ့ဆရာမအကမီဆာတို့ရဲ့ဘုရားရဲ့ဖက်ဆက်ပေးမဲ့ထိမ်းများခြင်းမင်္ဂလာမှုကိုပြုရန်တယောက်ချင်းကြတဲ့ဂုဏ်တည်ရှိလူကြီးများအားလုံးတွေ့ရတဲ့အထူးပဲဝမ်းသာကြောင်းပြောကြားလိုပါတယ်မိမိနေရာမှာကျေးဇူးပြုထိုင်နိုင်ပါပြီခုလိုတယောက်ချင်းပေးတဲ့လူကြီးမိဘများဆွေမျိုးများညီကိုမောင်နှမများမိတ်ဆွေသင်္ကားများအားလုံးကိုတွေ့ရတဲ့အတွက်အထူးပဲဝမ်းသာပါတယ်တယောက်ချင်းတဲ့အတွက်ဖဖျားသခင်ကကြွယ်ဝများပြားသောကောင်းကြီးများသွန်လောင်းပေးပါစေလို့လည်းကျွန်တော်အနေနဲ့ဆုမွန်ကောင်းတောင်းပေးပါတယ်ကျွန်တော်တို့ရဲ့ဒီမင်္ဂလာပွဲပေါ်ဖဖျားသခင်ကြွယ်ဝသောကောင်းကြီးမင်္ဂလာသွန်လောင်းပေးဖို့ဥဆောင်ပေးဖို့ကိုယ်ကဆောင်မပေးဖို့ကျွန်တော်အားလုံးယူသေးစွာဥညွှန်ပြီးတော့စက္ကန့်ဆုတောင်းကြပါစို့အထက်ကောင်းကင်ဘုံ၌တရှိတော်မူသောမြတ်တော်ရှင်ဖမြတ်စွာဘုရားသခင်ကိုရောရှိအလိုတော်နှင့်ညီအကောင်းဆုံးသောအရာတို့ကိုစီစဉ်ပေးပြီးကိုရောရှိအလိုတော်တိုင်းခုကဲ့သို့ဤလူငယ်တို့အားကိုရောရှင်ဤရှိတော်၌ကိုရောရှင်ဤအလိုတော်နှင့်ညီကိုရောရှင်ကိုယ်တိုင်ထိမြဖက်ဆက်ပေးသည့်အတွက်ကိုရောရှင်ကုန်တော်ချီးမွမ်းပါ၏ဤအချိန်နာယူကိုရောရှင်လက်၌စက္ကန့်အနက်ပါ၏ဤအစီအစဉ်ကိုကိုရောရှင်ကောင်းကြီးသွန်လောင်းပေးသနာတော်မှာပါကြွားရောက်ချီးမြှင့်သောလူကြီးမိဘများညီကိုမောင်နှမများဆွေမျိုးများမိတ်ဆွေသင်္ကားများရောက်စီတိုင်းပေါ်ကြွယ်ဝများပြားသောကောင်းကြီးများသွန်လောင်းပေးသနာတော်မှာပါသူဒီဖြင့်မင်္ဂလာမောင်နှံပေါ်ကိုရောရှင်ကောင်းချပေးတော်မူပါကိုရောရှင်နှုတ်ဘက်သတင်းစကားဝင်ကဤထိမ်းများခြင်းမှုကိုဥဆောင်ပေးပြီးကျွန်တော်နဲ့လည်းအတူပါရှိတော်မူပါနှစ်ဖက်သောမိဘနှစ်ဖက်သောမိသားစုဝင်ညီကောင်မောင်နှမများအားလုံးဆွေမျိုးများနဲ့တကွလူကြီးမိဘများယခုကဲ့သို့တယောက်ချီးမြှင့်သောမင်္ဂလာပွဲသည်ကိုရောရှင်ဤကောင်းကြီးမင်္ဂလာနှင့်ပြည့်ဝသောမင်္ဂလာပွဲဖြစ်စေသည့်အတွက်ကိုရောရှင်ကကျေးဇူးတင်ပါ၏လူမြတ်တော်မူသောသားတော်ခရစ်တော်ဘုရား၏နာမတော်ကိုသာအမိပြု၍အလိုယုသေးလေးမြတ်ချင်းကြီးစွာဖြင့်စက္ကဆုတောင်းသနာခံပါ၏အာမင်
ဖျားသခင်တွဲဖက်၍တဘိုးတင်တော်မူသောအရာကိုလူမခွဲစေနှင့်ခရစ်တော်ဖျားကိုယ်တိုင်ပြောခဲ့တဲ့စကားပဲဖြစ်ပါတယ်ရှင်မာကုခရစ်ဝင်ခန်းကြီး30ငွေ8နဲ့9ကိုကျွန်တော်ဖတ်မယ်ဆိုရင်ခရစ်တော်ဖျားဆိုရင်သူပြဖျားကပြောခဲ့တဲ့စကားကိုသူပြန်ပြီးတော့ခုတ်ပြန်ပြီးတော့ပြောကြားထားတာတွေ့ပြီးတော့ဖျားပြောကြားထားတဲ့အရာကိုသူကပြန်လဲပြီးတော့အသိပေးတဲ့နေရာမှာသူကိုယ်တိုင်ကလည်းထပ်မံပြီးတော့ညီကုံချုပ်တဲ့အနေနဲ့သူမှတ်ချက်ချထားတာတွေ့ရပါတယ်ခုနကကျွန်တော်ဖတ်သွားတဲ့အရာပဲဖြစ်တယ်ဖျားသခင်တွဲဖက်၍တဘိုးတင်တော်မူသောအရာကိုလူမခွဲခွာစေနှင့်ဟုမိန့်တော်မူ၏အထက်နားလေးကိုကျွန်တော်ကြည့်မယ်ဆိုရင်ထိုသူနှစ်ယောက်တို့သည်တသားတကူဒီဖြစ်ရလိမ့်မည်ထိုကြောင့်လင်မယားတို့သည်နှစ်ဦးမဟုတ်တူဦးဒီဖြစ်ကြ၏အဲ့တော့ဒီချမ်းချက်ကိုကျွန်တော်ဖတ်ရှုတဲ့နေရာမှာခရစ်တော်ဘုရားဆိုရင်သူပြထိမ်းများမင်္ဂလာပြုခြင်းနဲ့ပတ်သက်တဲ့သတင်းစကားရဲ့အခြေခံအကျဆုံးသောဘုရားရဲ့ဆုံးမဩဝါဒပေးထားတဲ့အရာကိုသူကဖော်ပြထားတာဖြစ်တယ်ဒါလည်းကျွန်တော်တို့ယုံကြည်သူများအတွက်အခြေခံအကျဆုံးသောခရစ်တော်ဘုရားရဲ့ထိမ်းများမင်္ဂလာပြုခြင်းနဲ့ပတ်သက်တဲ့သတင်းစကားပဲဖြစ်ပါတယ်ခရစ်တော်ဘုရားပြန်လည်ပြီးတော့ဒီပြောကြားတဲ့စကားကိုကျွန်တော်ကြည့်မယ်ဆိုရင်ကပ္ပဦးကျမ်းခန်းကြီး1ငွေ24မှာလည်းတွေ့ရပါတယ်ဒါဘုရားကိုယ်တိုင်ကခုနကသားငယ်သမီးငယ်နှစ်ယောက်တည်ဆိုသွားတဲ့အချင်းလေးအတိုင်းပဲပေါ့နော်လူယောက်ျားနဲ့လူမိန်းမကိုဖက်ဆက်ပေးတဲ့အကြောင်းကိုဖော်ပြထားတွေ့ရပါတယ်ထိုအကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုဆွ၍ကိုခင်ဘိုး၌မိဝဲသဖြင့်ထိုသူနှစ်ယောက်သည်တသားတကူဒီဖြစ်ရလိမ့်မည်ထိုသူနှစ်ယောက်တို့သည်တသားတကူဒီဖြစ်ရလိမ့်မည်ကျွန်တော်တို့တေချာနားထောင်ကြည့်နော်ဖျားကထိုသူနှစ်ယောက်တို့သည်တသားတကူဒီဖြစ်ရလိမ့်မည်ဒါလည်းမကဘူးဖျားဖက်ဆက်ပေးထားတဲ့အရာကိုလူမခွဲခွာစေနဲ့အဲ့တော့ဒီဖျားကိုယ်တိုင်ကဖက်ဆက်ထားပေးတဲ့အရာတ
ဒါမှမဟုတ်ခရစ်တော်ဘုရားကိုယ်တိုင်ကလည်းထပ်မံပြီးတော့ပြောကြားထားတဲ့ဘုရားရဲ့စကားဒါမှမဟုတ်ဘူးခရစ်တော်ဘုရားကိုယ်တိုင်ကဏိဂုံးချုပ်တဲ့နေရာမှာဘုရားဖက်ဆက်ပေးတဲ့တဘိုးတင်ပေးတဲ့အရာကိုလူမခွဲစီနဲ့အဲ့တော့ကျွန်တော်တို့မြန်မာစကားရှိနော်ဘာတစ်ခုခုကိုပဲလှုပ်အနောက်မှာဝိတ်တွေပါတယ်နော်အခုလေဒီထိမ်းများခြင်းမှုပါဆိုရင်တော်တော်ကြီးမားတဲ့ဝိတ်ကိုကျွန်တော်ခံစားရတယ်ဒီစကားနားထောင်ကြည့်ပါစို့ဖျားကိုယ်တိုင်ကဖက်ဆက်ပေးတာကိုအဲ့တော့အပေါ်ကဝိတ်ကအပြည့်ဝပါတွေ့ရတယ် it is huge ကျွန်တော်ဒီစကားကိုတရားနားထောင်မယ်ဆိုရင်ဒီထိမ်းများခြင်းအမှုဟာပေါ်သေးသေးမဟုတ်ဒါဖျားရဲ့လိုတော့ဖျားကိုယ်တိုင်ကဖက်ဆက်ပေးတာဖြစ်အဲ့တော့ကျွန်တော်တို့ဒီနေရာမှာနော် engaged couples married couples နော်အခုစဉ်းစားထားတဲ့လူမျိုးအမျိုးတွေပဲဖြစ်ဖြစ်လက်ထပ်ပြီးသားနော်အိမ်တော်ရှင်တွေကျွန်တော်အပါအဝင်ကျွန်တော်တို့အိမ်တော်မင်္ဂလာကိုပြုတဲ့အခါမှာ marriage vow ကိုကျွန်တော်ပြုလုပ်ကြနော်ဖះရှင်မှာဂတိသစ္စာကိုပြုလုပ်ကြတယ်ပြီးတော့ဒီဂတိသစ္စာပြုတဲ့နေရာမှာထိမ်းများမင်္ဂလာပြုခြင်းအမှုဟာအထွတ်အထိပ်နော်ပြီးပြည့်စုံတဲ့လူငယ်နှစ်ယောက်ဟာချစ်သူနှစ်ယောက်ဟာတသားတဲ့တကူဒီဖြစ်ဖို့သူတို့စုံဖက်တဲ့အထိကြည့်မယ်ဆိုရင်မိကုန်းကဘသူကအဓိကပြုတယ်ဒီလိုလူငယ်နှစ်ဦးရဲ့ဖက်ဆက်ခြင်းအမှုကိုပြုပေးတဲ့သူကဆရာမြတ်သူဒါမို့လဲဆရာမအကူကြီးဆွဲလာဒါမို့လဲဥက္ကဋ္ဌကြီးလားဥက္ကဋ္ဌရဲ့ဇနီးလားဒါမို့လဲအစောမခက်လားမိမိခင်လားဒါမို့လဲအခုကကျွန်တော်လက်ထပ်ပြီးအဲ့တော့ဒီမှာ weight တွေကိုကြည့်မယ်ဆိုရင် union ဥက္ကဋ္ဌကြီးရှိတယ်ပါစဂျွန်တို့လာတယ်ဂုံတီရှိနောက်တစ်ဖက်တော်မိဘတွေဆွေမျိုးတွေတွေ့ရတယ် weight ကတွေ့ရတယ်ကျွန်တော်ကိုယ်တိုင်ကလည်းလက်ထပ်ပေးတယ်ဒါပေမဲ့အဓိကလက်ထပ်ပေးတဲ့သူကတော့ဖះပဲဖြစ်နော်ဆရာမသိသိရမယ်ဆရာမအကူကြီးဆွဲသိရဖះကိုယ်တိုင်ကလက်ထပ်ပေးတဲ့အတွက်ကြောင့်ဒါနံပါတ်1နော်ကျွန်တော်ရဲ့သတင်းစကားဖះကိုယ်တိုင်ဖက်ဆက်ပေးတဲ့ထိမ်းများခြင်းအမှုဖြစ်တယ်ဖះရဲ့လူတော်ကိုကျွန်တော်သိဖို့လိုနော်ခုနသရှင်လေးကလည်းပြဆိုခဲ့ပြီးဖះဘာကြောင့်လူငယ်လူဦးကိုဤကဲ့သို့တသားတကူဒီဖះလေအောင်ဖက်ဆက်ပေးရတာသူရဲ့အလိုတော်ကိုကျွန်တော်တို့ယောမဝါရစာခန်းရှစ်အငယ်28နဲ့29မှာတွေ့ရပါတယ်နော်အဲ့တော့ဒီနေရာမှာကျွန်တော်တို့သိတဲ့ကြမ်းကြက်ပဲဖြစ်တယ်ကျွန်တော်အားလုံးကောင်းစားရေးအတွက်ဖះဆိုရင်သူရဲ့ဉာဏ်တော်နဲ့အညီကျွန်တော်တို့အတွက်ကြိုတင်ပြီးတော့ပြင်ဆင်ထားပေးတဲ့နေရာမှာဤလူငယ်တယောက်ကိုလည်းသူကဆိုရင်ဖက်ဆက်ပေးတာဖြစ်တယ်ဘာအတွက်ဖက်ဆက်ပေးတာလဲခရစ်တော်ဘုရားနဲ့တူလို့ဖြစ်တယ်ခရစ်တော်ဘုရားနဲ့တူလို့ဖြစ်တယ်နော်ဆရာမက်သျူးနဲ့ဆရာမအကမီဆွဲတို့ရဲ့ဖက်ဆက်ခြင်းထိမ်းများမင်္ဂလာပြုခြင်းအဖြစ်ဘုရားရဲ့အထူးသဖြင့်ရည်ရွယ်ချက်အပြည့်နဲ့အဲ့တော့မင်္ဂလာပွဲတိုင်းထိမ်းများမင်္ဂလာပွဲတိုင်းမှာဘုရားရဲ့ရည်ရွယ်ချက်ကရှိအဲ့ဒါကသူ့ရဲ့အလိုတော်ပဲဖြစ်တယ်သူ့ရဲ့အလိုတော်ကလည်းပါလေသူ့ရဲ့တပါးဒီသောသားတော်ခရစ်တော်ဘုရားနဲ့ဒီလူသားများဆိုရင်တူဖို့ပဲဖြစ်တယ်အဲ့တော့ဒီထိမ်းများခြင်းအမှုဟာတနည်းအားဖြင့်ပြောရမယ်ဆိုရင် instrument လို့ခေါ်တယ်နော်ဖះကဖြစ်စေခြင်းတဲ့အရာတစ်ခုကိုအကောင့်တွေပေါ်တဲ့အရာတစ်ခုဖြစ်တယ်အဲ့ဒီအရာတော့ဒီလူသားများဟာဆိုရင်ဖះလိုလားတဲ့တန့်ရှင်းဖြူစင်တဲ့အသက်တာတွေခရစ်တော်ဘုရားကဲ့သို့တူသောအသက်တာနဲ့အသက်ရှင်လို့ထိမ်းများခြင်းအမှုအပြင်ဖះကဖက်ဆက်ပေးပြီးတော့ယနေ့မှစနော်သေတပည့်သက်တဆုံးအဆုံးတိုင်အောင်ဆရာမက်သျူးဆရာမအကမီဆွဲတို့ဟာဆိုရင်ခရစ်တော်ဘုရားနဲ့တူတဲ့အသက်တာနဲ့အသက်ရှင်ပြီးတော့ဒီလောကမှာရှိတဲ့ကမ္ဘာသူကမ္ဘာသားများအတွက်ကောင်းသောပုံသက်တွေတစ်ခုကိုပြသမှာဖြစ်တယ်။စံနမူနာတစ်ခုကိုပြသမှာဖြစ်တယ်။အဲ့တော့ဒီသားငယ်နဲ့ဒီသမီးငယ်တွေအောင်ဆိုရင် model စီဖြစ်ရမယ်။ model ဆိုပြောနေရမှာထိမ်းများခြင်းမှုကိုပြုမဲ့သူတွေအတွက်တော်၎င်းထိမ်းများခြင်းမှုကိုပြုပြီးသားကျွန်တော်ပါဝင်အတွက်နော်
အားလုံးအတွက်အကောင်းဆုံးသောစံနမူနာအနေနဲ့ဖျားနဲ့တူတဲ့အသက်တာခရစ်တော်ဖျားနဲ့တူတဲ့အသက်တာနဲ့အသက်ရှင်ဖို့ဖြစ်ပါတယ်အဲ့တော့ဖျားကဖက်ဆက်ပေးတဲ့နေရာမှာခရစ်တော်ဖျားနဲ့တူဖို့ဆိုတဲ့အရာကိုကျွန်တော်တို့ကြည့်ရအောင်နော်ယောမဩဝါဒစာအခန်းကြီး8ငယ်28နဲ့29မှာဘယ်လိုဖော်ပြထားလဲဆိုရင်ဖြင့်ဘုရားသခင်ကိုချစ်တော်သူသည်ဟူသောကြံစီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တညီတညွတ်သည်ပြုစုကြသည်ကိုငါတို့သိကြ၏ဘုရားသခင်၏သားတော်သည်အများသောညီတို့တွင်သားဦးဖြစ်တော်မူမည်အကြောင်းဘုရားသခင်သည်ရှေ့မဆွကသိတော်မူသောသူတို့ကိုသားတော်၏ပုံသဏ္ဍာန်နှင့်တညီသည်ဖြစ်စေခြင်းကရှေ့မဆွကခွဲခန့်မှတ်သားတော်မူ၏မဿဲနဲ့နောက်ဖို့မှုစီကျွန်တော်တို့ခေါ်ရသားငယ်သူကတော့ဖို့မှုစီနော်ကျွန်တော်ရှေ့မှာပဲကြီးလာကြတာဖြစ်တယ်သူတို့အခုချစ်သူဘွားရောက်ခဲ့ရကျွန်တော်သိရတော့9နှစ်ကြာကျွန်တော်လက်ထက်ဖြစ်တယ်9နှစ်နဲ့2လဒီကြပဲနော်9နှစ်2လကြာပြီမှလက်ထက်တဲ့နေရာမှာဒါပေမဲ့သိရမယ်သူတို့စီစဉ်ထားတယ်ပိုးပြီးတော့ရှေးမဆွကလေးကဖះကကျွတ်တယ်စီစဉ်ထားနေတာဖះသူ့ရဲ့လူတော်နဲ့ညီဒီသားငယ်သမီးငယ်2ယောက်ကိုသူ့ရဲ့ရည်ရွယ်ချက်ကိုပြေဝစေဖို့အတွက်သူကဖက်ဆက်ပေးမဲ့အစီအစဉ်ကိုအကောင့်တွေဒီနေ့မှသူဖော်လာမှာဖြစ်တယ်ဒါပေမဲ့သူ့အစီအစဉ်ကရှေးမဆွကလေးအဲ့ဒီအစီအစဉ်ကပါလေဒီသားငယ်သမီးငယ်2ယောက်ရဲ့အသက်တာခရစ်တော်ဖះနဲ့တူဖို့ပဲဖြစ်တယ်အဲ့တော့ဘုရားကဖက်ဆက်ပေးတဲ့နေရာမှာခရစ်တော်ဘုရားနဲ့တူဖို့ဆိုတဲ့နေရာမှာဘယ်လိုသူဖက်ဆက်ပေးလဲအားနေတဲ့ဒီဤသူနှစ်ယောက်နဲ့ဖက်ဆက်ပေးရဖြစ်တယ်ကျွန်တော်အားလုံးအဖြစ်သူဖြစ်သားတွေဒါကျွန်တော်အားလုံးသိကြတယ်အားနေကြအဲ့တော့ဒီနေရာမှာခရစ်တော်ဘုရားနဲ့တူဖို့လို့ပြောတဲ့နေရာမှာကျွန်တော်အနေနဲ့ခရစ်တော်ဘုရားနဲ့တူဖို့ဘယ်ကဲ့သို့တူရမှာမိကောကကျွန်တော်သုံးသပ်ထားတဲ့အချက်၃ချက်ကိုကျွန်တော်ဝင်ရမယ်ဆိုနံပါတ်1 unconditional loveဘယ်ကဲ့သို့ပဲဖြစ်ဖြစ်ဘယ်အခြေအနေမှာဖြစ်ဖြစ်ချစ်နေမယ်ခရစ်တော်ဘုရားကျွန်တော်တို့အဲ့လိုချစ်နေတယ်နံပါတ်2 mercy ခရစ်တော်ဘုရားလူသားတွေကိုချစ်တဲ့နေရာမှာသနာချင်းကရုဏာနဲ့သူချစ်တာဖြစ်တယ်အဲ့ခရစ်တော်ဘုရားရဲ့ character ပဲဒါသူ့ရဲ့ကျင့်စာရိတ္တပဲဖြစ်တယ်နောက်ဆုံးတစ်ခုကတော့ခရစ်တော်ဘုရားနဲ့တူဖို့ grace ဘုရားရဲ့ကျေးဇူးကရုဏာတွေအဲ့တော့ဒီလူငယ်နှစ်ယောက်ကတကယ်ပဲဘုရားရဲ့အခြေအနေမဲ့တဲ့နော်ဘယ်လိုပြောရမလဲ unconditional love အတိုင်းအသက်ရှင်နေထိုင်နိုင်ဖို့ဒါမှမဟုတ်ရင်လေဖျားရဲ့သနာချင်းကရုဏာကိုအပြည့်အဝရရှိတဲ့သက်တာနဲ့အသက်ရှင်နေထိုင်နိုင်ဖို့ဒါမှမဟုတ်ရင်လေတယောက်ပေါ်တယောက်ကျေးဇူးပြုနိုင်ဖို့တကယ်လို့မက်သျူးအနေနဲ့တော်၎င်းအေဂမွေးဆဲအနေနဲ့တော်၎င်းသူတို့အသက်တာပြည့်စုံကြွယ်ဝတဲ့အသက်တာနဲ့အသက်ရှင်ရမယ်ဆိုရင်ဒါတွေပဲလိုပါမယ်တကယ်လို့အေဂမွေးဆဲဟာမက်သျူးကမျောလင့်ထားတဲ့ condition တွေအခြေအနေအားလုံးကိုပြည့်စုံစေတဲ့မိန်းလေးတယောက်အနေနဲ့အသက်ရှင်နေဆိုရင်မက်သျူးအနေနဲ့သူ့ကို unconditional love နဲ့ဘယ်လိုချစ်နိုင်မှာလဲထိုနည်းတူစွာပဲမက်သျူးလည်းအဲ့လိုပဲဟုတ်တယ်မလားတကယ်လို့ဘုရားရှိကသူ့ကိုမျောလင့်ထားတဲ့အရာအားလုံးအတိုင်းပဲအသက်ရှင်နေဆိုရင်သူ့အနေနဲ့ဒီလိုရှိမှပဲငါသူ့ကိုချစ်ရမယ်ဆိုတဲ့ပုံစံပေါက်သွားမှာပေါ့ဒါပေမဲ့ဒီလိုမရှိလဲငါသူ့ကိုချစ်နိုင်တယ်ဒါမှမဟုတ်ဘူးကျွန်တော်လူသားများအနေနဲ့အမားတွေပြုလုပ်မှာပဲတယောက်နဲ့တယောက်မာယူတဲ့အခါမျိုးတွေမှာခွင့်လို့ရမယ်အဲ့တော့ဒါခရစ်တော်ဘုရားကျွန်တော်တို့ကိုဒီလိုချစ်နေတယ်ဒါမှမဟုတ်ဘူးထိုက်တန်မှာပဲနော် grace ကျေးဇူးပြုရမယ်ဆိုရင်ဟုတ်တယ်မလားသို့တော်ညာလေအခုက condition တွေမပြည့်စုံဘူးအမားတွေရှိမယ်ဒါလည်းမကဘူးမထိုက်တန်ဘူးသို့တော့ခရစ်တော်ဘုရားနဲ့တူတဲ့အသက်တာနဲ့အသက်ရှင်နေထိုင်နေဖို့ဤကဲ့သို့အားနည်းသောလူသားများကိုဘုရားကဖက်ဆက်ပေးတာပဲဖြစ်တယ်ဒီလိုအခွင့်အရေးအဖြစ်လူသားတွေအားဆိုရင်တနေ့ပြီးတနေ့ခရစ်တော်ဘုရားနဲ့ပုံတူဖို့ပဲဖြစ်တယ်ကျွန်တော်သတင်းစကားနောက်ဆုံးအပိုင်းရောက်ရှိလာပြီဖြစ်တယ်နော်ကျွန်တော်ဒီနေ့တော့တူရုပ်ပဲကျွန်တော်ပြောပါလို့ဆိုတော့ကျွန်တော်ကနာမည်ကြီးတယ်တခါကျတော့
အရှင်ရတက်တယ်နော်အရှင်ရတက်တယ်အဲ့တော့ marriage vow ကိုကြည့်ရအောင်နော်ကျွန်တော်တို့ဘုရားရှိခိုးဂတိသစ္စာပြုတဲ့နေရာမှာအဲ့တော့ဒီထိမ်းများချင်းအမှုကိုပြုတဲ့ဂတိသစ္စာပြုတဲ့အရာဘယ်အထိတည်တတ်မှာဘယ်အထိမြန်မာစကားမှာကျတော့သေတပံတက်တဆုံသေတပံတက်တဆုံဒါတွေကအားလုံးဆက်နေတယ်နော်ဘုရားကဖက်ဆက်ပေးတယ်ဘုရားရဲ့လူတော်နဲ့ပြည့်စုံမှုဖြစ်တယ်ဒီ marriage vow ကိုကြည့်မယ်ဆိုရင်ကဲသေတပံတက်တဆုံလို့ပြောတဲ့အတွက်ကြောင့်ဒါကြောင့်မကျွန်တော် marriage vow ကိုကြောကြည့်တဲ့အခါမှာနော်ဘုရားရှိခိုးဂတိသစ္စာပြုတဲ့အခါမှာ for richer or for poorer ပိုချမ်းသာဖို့ပဲဖြစ်ဖြစ်ပိုဆင်းရဲလွန်ပါဖို့အချိန်မှာပဲဖြစ်ဖြစ် in sickness or in health ကျမ်းမာတဲ့အခါပဲဖြစ်ဖြစ်မကျမ်းမာတဲ့အခါမှာပဲဖြစ်ဖြစ်ဒါမှမဟုတ်ဘူး for better or for worse ပိုကောင်းတဲ့အခြေအနေမှာပဲဖြစ်ဖြစ်ပိုဆိုးတဲ့အခြေအနေမှာပဲဖြစ်ဖြစ် till death အဲ့တော့ဧကမွေးဆရာကဒါမှမဟုတ်မက်သယူကနော်ငါမျောလင့်ထားတဲ့အတိုင်းသူအသက်ရှင်နေတွေ့ရတော့ okay ပဲဒါပေမဲ့ငါမျောလင့်တဲ့အတိုင်းမဖြစ်တဲ့နေ့ကတော့အပီးပဲဆိုတာဘုရားဖက်ဆက်ပေးထားတဲ့အရာအဖေပဲအပီးပဲဒါလည်းဘယ်သူမှခွဲလို့မရဘူးအဲ့တော့မိကုန်းကခုနကျွန်တော်ပြောတဲ့အတိုင်းပဲမက်သယူအနေနဲ့တော်၎င်းဧကမွေးဆဲအနေနဲ့တော်၎င်းပျော်ရွှင်သားရပြီးတော့အစဉ်ဖက်ဖက်ကပြေတဲ့အချိန်မှာခရစ်တော်နဲ့ပို့တူဖို့အခွင့်အရေးရှိမှာလားဒါမှမဟုတ်လေခဲရင်တဲ့အချိန်ကာလဒီမှာခရစ်တော်နဲ့ပို့တူဖို့အခွင့်အရေးရမှာမိကုန်းကနော်ကျွန်တော်တို့အဖက်ဖက်ကအစဉ်ပြေတဲ့အချိန်ခါမှာဆိုရင်ဘယ်တော့အခါမှခရစ်တော်ဖျားနဲ့တူဖို့အသက်ရှင်ဖို့ခွင့်ရနိုင်တယ်သို့တော်ညာလေဒီလောကရဲ့တရားကိုရင်ဆိုင်ရတဲ့အခါမှာနော်ခဲရင်နဲ့နော်စိတ်ကောမှုတွေကိုကြော်ဖြတ်တဲ့အချိန်ခါမျိုးတွေမှာပဲကျွန်တော်တို့ရဆိုရင်ဒီနေရာမှာခရစ်တော်ဖျားကကုနာ unconditional love ဘာ condition မှမလို့လေချစ်ချင်းဖြစ်တာမျိုးနဲ့တယောက်တယောက်ချစ်ဖို့အခွင့်အရေးရှိမှဖြစ်တယ်ဒါလည်းမကဘူးအမားတွေနဲ့ပြီးသွားတဲ့အသက်တာနဲ့အသက်ရှင်တဲ့နေရာမှာဖြစ်တော်ညာလဲပဲတယောက်တယောက်နော် mercy ဆိုတဲ့နော်ခွင့်လွတ်တယ်ဒီခံတယ်ကျင်နာတယ်ဆိုတဲ့အသက်တာနဲ့အသက်ရှင်နေထိုင်နိုင်ဖို့အခွင့်အရေးရမှဖြစ်တယ်ဒါလည်းမကဘူးတခါကျတော့ကျွန်တော်တို့နော်ဇနီးမောင်တယ်တယောက်တယောက်စိတ်ကောက်တဲ့အခါကျဥပမာမိန်းမကကျွန်တော်တို့စိတ်ကောက်ရင်တခါကျတော့သမင်းမချက်ကျွေးချင်တာတို့နော်ဟင်းမချက်ကျွေးချင်တာတို့ရှိမှာပေါ့ဘာဖြစ်လို့လဲမထိုက်တယ်ငါအလိုနဲ့မကိုက်ဘူးအဲ့တော့ငါသမင်းမချက်ပေးမဟုတ်ဘူး grace ဆိုတာပါကျေးဇူးပြုတယ်ဆိုတာပါမထိုက်တယ်ပဲတဲ့ကျေးဇူးပြုရမှာဖြစ်တယ်ကျွန်တော်ဇနီးနော်မထိုက်တယ်ဘူးလို့ကိုထင်းနေတော့ညာလဲပဲသူ့ကိုထိုက်တယ်လို့ဆက်ကျွန်တော်ကိုယ်တိုင်ကလည်းမထိုက်တယ်ဘူးလို့သူထင်မယ်ဆိုတော့ကျွန်တော်သူထိုက်တယ်နဲ့ပဲသူဟာဆိုရင်ဆက်ဆံရမှာဖြစ်ဒါ grace ဒီအခွင့်အရေးကိုအခုရရှိဖို့အတွက်ဒီနေ့မှာ vow ကိုပြုလုပ်ကြမှာဖြစ်တယ်ဒါကြောင့်မို့ခရစ်တော်ဘုရားပြောတဲ့အတိုင်းပဲဘုရားဖက်ဆက်ပေးပြီးတော့တဘိုးတင်တဲ့အရာကိုလူမခွဲစေနဲ့ဒါတကယ်ပဲကြီးမားတဲ့ဝိတ်ပါတာတွေ့ရပါတယ်ဒီမှာရှိတဲ့ဂုဏ်သရေလူကြီးကြောင့်ဟုတ်ဘုရားကိုယ်တိုင်ကထိမ်းများပေးတဲ့တကြောင်ပဲဖြစ်ပါတယ်နောက်ဆုံးကျမ်းချက်ကိုကြည့်အောင်နောက်ဆုံးကျမ်းချက်တိုက်ကိုကျွန်တော်ဖတ်ပြချင်ပါတယ်ဒီလိုခဲရင်းတဲ့အချိန်ကာလမှာကျွန်တော်တို့ဘယ်လိုဘုရားနဲ့တူအောင်ကျွန်တော်ကြော်ဖြတ်ကြမယ်ကျွန်တော်ဒီကျမ်းချက်ကိုအားလုံးသိပါတယ်နော်ရှေးဟောခရစ်အခန်းကြီး15အငယ်9မှာကျွန်တော်တို့မကြာခဏဆိုဖတ်တဲ့စကားလေးပဲခရစ်တော်ဘုရားရဲ့စကားပဲဖြစ်ပါတယ်ငါသည်စပြည့်နွယ်နေဖြစ်၏သင်တို့သည်အခက်များဖြစ်ကြ၏
ကျင်သူသည်ငါ၌တည်၍ငါသည်လည်းသူ၌တည်၏ထိုသူသည်များစွာသောအသီးကိုသိတတ်၏ဤသားငယ်တွေဒီငယ်များစွာသောအသီးအပွင့်နေတဲ့သက်ရှင်ပြီးတော့ဘုရားရဲ့ဘုန်းတော်ကိုထင်ရှားနိုင်ပါစေနောက်ဆုံးချက်ကတော့ကဘာဦးချက်နှစ်18ပဲဖြစ်ပါတယ်ချမ်းသာဘယ်လိုပြောရဆိုရင်ဖြင့်ထာဝရအရှင်ဘုရားသခင်ကလည်းယောက်ျားသည်တယောက်တည်းမနေကောင်းသူနှင့်တော်သောအထောက်အမကိုသူ့ဖို့ငါလှုပ်အောင်မည်ဟုအကြံရှိတော်မူ၏ထာဝရဘုရားသခင်ကလည်းယောက်ျားသည်တယောက်တည်းမနေကောင်းသူနှင့်တော်သောအထောက်အမကိုသူ့ဖို့ငါလှုပ်အောင်မည်ဟုအကြံတော်ရှိ၏တယောက်ကိုတယောက်ပံ့ပိုးပေးတဲ့အသက်တာနဲ့သက်ရှင်ခြင်းအပြင်ဘုရားရဲ့ဘုန်းတော်ကိုတင်ရှားနိုင်ကြပါစေအခုချိန်မှာကျွန်တော်ထိမ်းများခြင်းမှုကိုပြုလုပ်ပေးမှာဖြစ်ပါတယ်ရှေးဥစွာဒီထိမ်းများခြင်းမှုကိုပြုနိုင်ဖို့အတွက်မက်သျူးကိုနော်ဆရာမက်သျူးကိုကျွန်တော်မေးပြီးတော့ဘုရားရှိနဲ့ဂုဏ်တည်ရှိလူကြီးများအားလုံးရှိမှသူပါဆိုရင်ဂတိသစ္စာပြုဖို့ပဲဖြစ်ပါတယ်အဲ့တော့မက်သျူးကိုမေးတဲ့နေရာမှာမက်သျူးကအဲ့ဒီတိုင်းပဲသက်ရှင်တယ်ဆိုရင်ညာလက်ထောင်ခြင်းအဖြစ်ပေါ့နော် I do ပေါ့အင်္ဂလိပ်လိုဆိုရင်တော့ I do လို့ပြောကြတယ်နော်ဘုရားသခင်မျက်မှောက်တော်၌၎င်းဤသက်သေများရှိ၌၎င်းလေးနဲ့သောဂတိသစ္စာပြုလျက်သင်စောမက်သျူးပေါ်သည်ဤမိမဖြစ်သောနော်အေဂမွီဆာအားသခင်ဘုရားထားရှိတော်မူသောနီးဥပဒေသားအရာသင်၏လက်ထက်များအဖြစ်နှင့်ပေါင်းဖက်နေထိုင်ရန်သိမ့်ပိုက်ပါမည်လားသင်သည်သူမအားမချမ်းသာသောအခါဖြစ်စေချမ်းသာသောအခါဖြစ်စေချမ်းသာသောအခါဖြစ်စေဆင်းရဲသောအခါဖြစ်စေချစ်မည်လားနှစ်သိမ့်မည်လားဂုဏ်ပြုမည်လားမျက်နှိုးကြည့်ပြပါမည်လားအခြားသူများအားလုံးကိုဆွတ်လွတ်လျက်သင်တို့တို့အသက်ရှင်နေသမျှကာလပတ်လုံးသူမတူဦးဒီကိုသာစီးကပ်မိဝဲပါမည်လား၎င်းတိုင်းပြုပါမည်ဟုသင်ကြေညာပါသလားကြေညာပါတယ်ကျေးဇူးများတင်ပါတယ်ဆရာမြတ်သူကနေကြေညာပါတယ်လို့နော်ဘုရားရှိကျွန်တော်အားလုံးရှိပါဂတိသစ္စာပြုပါတယ်ကျေးဇူးထူးတင်တယ်ဆက်လက်ပြောဘုံမှုစီကိုကျွန်တော်အနေနဲ့ဂတိသစ္စာပြုရန်အတွက်ဒီမေးခွန်းပဲမေးသွားမှာဖြစ်ပါတယ်သင်တော်အေဂမီဆာဒီဤယောက်ျားဖြစ်သောစောမက်သူပေါ်အားသခင်ဖျားထားရှိတော်မူသောဤဥပဒေသားအရာသင်လက်ထက်သောနေယောက်ျားအဖြစ်ပေါင်းဖက်နေထိုင်ရန်သိမ့်ပိုက်ပါမည်လားသင်သည်သူအားမချမ်းမမာသောအခါဖြစ်စေချမ်းမာသောအခါဖြစ်စေချမ်းသာသောအခါဖြစ်စေဆင်းရဲသောအခါဖြစ်စေချစ်မည်လားမျက်နှိုးကြည့်ပြမည်လားအခြားသူများအားလုံးကိုဆွတ်လွတ်လျက်သင်တို့လူအသက်ရှင်နေသမျှကာလပတ်လုံးသူတူဒီကိုသာစီးကပ်မိဝဲပါမည်လား၎င်းတိုင်းပြုလုပ်ပါမည်ဟုသင်ကြေညာပါမည်လားကြေညာပါမည်ကြေညာပါတယ်เนาะကြေညာပါမည်လို့သမီးငယ်ကပြောကြားသွားတဲ့အတွက်ဒါကျွန်တော်အားလုံးကြားတဲ့အတိုင်းပဲပေါ့เนาะလူငယ်တို့ဟာဆိုရင်ဘုရားရဲ့လူတော်နဲ့ညီခုကဲ့သို့เนาะဘုရားကထိမ်းများပေးတဲ့နေရာမှာသူတို့တွေကဆိုရင်သေတပံသက်တဆုံเนาะသေတပံသက်တဆုံအေးတူပူမြเนาะဘုရားရဲ့ဘုန်းတော်ထင်ရှားတဲ့အသက်တာနဲ့အသက်ရှင်နေဆိုတဲ့ဂတိသစ္စာကိုပြုကြပြီဖြစ်တဲ့အတွက်ကြောင့်ဆက်လက်ပြီးတော့ကျွန်တော်အနေနဲ့ဤကြေညာချက်ကိုပြုလုပ်သွားမှာဖြစ်ပါတယ်မက်သျူးပေါ်နေအေဂမီဆာတို့သည်ထိမ်းများမင်္ဂလာပြုခြင်းအပြင်အိမ်တောင်ဘက်ဖြစ်စေရန်သဘောတူပြီးဖြစ်သောကြောင့်ဘုရားသခင်၏ဤပရိသတ်တို့ရှေ့၌၎င်းသဘောတူညီမှုကိုလည်းသက်သေခံပြီးဖြစ်သောကြောင့်၎င်းပြင်သင်တို့၏လက်များရှက်ခြင်းအပြင်သင်တို့တူးနှင့်တူးပေါင်းဖက်ရန်ဂတိသစ္စာပြုထားပြီးဖြစ်ကြောင်းကြေညာသောကြောင့်
Ewangeli Damasia Pito Janudi, Dindi, Dia Udiga, Quick Anna, Beta, Cheya, Idu no Rodi, Jin Lene Mea Boado, Yau Pi Picha, Jinya Abadi. Piataki Passayu, the boat in the Iago, Lu, Macquay, Quasini, Amen. Tarapiadi, the Nogo, Gaunji Baby, Salma, Romubazido. Tarapiadi, the night, Ninaro, Lego, Luyu, Gruna, Jesudo, Bureau Mubazido. Tarapiadi, Dingo, Myoji, Chanda, Bureau Mubazido. Amen. Guchema, 2 seconds sit down, baby. The name of the two jars. No, could not your period time, Piaship, Piago and Pesabina, Pia County, they are General through thy pocket today. You might be no say, General Dino Urai today, Pastor Timothy Bo, go journey the Shidu Java, Pija Abare, Tarimagabu, the meaning we say a pocket. She only did know G. Say Marcus go there, she do job here. Pick up about it, General Toyawani, let them be Saka Sudama today, do the Sudan in Yama, General Union Utaya, in Sudan be here. She only did know GB there, Siaroani, Celebrio, Saka Sudan be my party, down at the beginning out, to top it. Attack on him on a she don't do Pamiswapia, Papia, Kuchema. Tange Pito, Medipone, Pumusi, Minga Pito, Egmiseru, the Kuchin Ekuro Shinai, Tamia, Letapi, Ejindemia, a pip, bounding in Tambuyan. Guru Kongi Pidi to Edro di Gitipulia, Ikuchema, Ejindemia Pito, a Tima Pipi Pipa. Ikuchema, the Ruya Tetagu Kurtapian Sekabai, Lekanova, General Uzia Pimagule, a Quilotoma, Papia E. Through a Jenlemiadi Aturugua, Lami Tetama, Celebi, Lemia Pidalgam, Mipa Pidalgam, Nitaindo Kama, Kuro Kongi Chapiromba, Kurai Winnie, Turinetu. Tuala Romba, Kengutomba. Through the Achinlemia, a pinnet lagow, Mikin packing pinnet lagow. Maysway pinnet lagow, Jenazwa, Nature'swa, Chichimitane, Biwabi, Kurogo Semia, Pico, Chin Apin. The rain of Makuro, a Semia to Shichin Apin. Through the Aindango, Bizu Buton and lagow. A thin of Bizu Buton lagow. Kuro Pido Tawungu, Sawyet Kama. Kurai winning on the Piway. Kurai Mugu, the Nituti. The seat alone, the name Charlie. National winner, Lampia Pusamu die. Sawyet Nando. Kurai Tatami. Piboyan, Kauni Chapiropa, Kuro to Bashiropa. Through the two name Charlie, we know Lampia Mudai. The a sick can let a sick cannot save him. Due to Topan Kuni 90 Damaka. Good or the Athendo, Gure Talmidugule, Nature, a sick candle of Wapin, a mere Bizu Butown, Api Kuni, Pampo Wang Kuni, to people and Mother Naromba. To do the Kuroya Jama Chinsina, Miago, like shout, and all winning to go beat Naromba. To the through our county, baby, Talmi Miago. We pass it on by. The tongue at the Mia Regule, Kuroya Aluro time, choose I, Kure Nagabatabu, don't think champion. Kuro Gati Taro with the Grido Yago, Kuro Piswenando, a pit, D-Town and a pigo, through our looks on and we are going to be on by, Papia Sutono Kama. Kuro E. Nangano through the CC Lone, D-Town and a Jilimia Pipabi John. Kanji Biromba, Tarish Pina Margum, Pisit on my papia. Amen.
继续场面说的吧。一大的民族啊，国性，阿龙起来搞你别的对，怕国性个土接受定西巴伊。但民族嘛，起的苗头阿别龙说那国性偏落嘞，苏当个到搞起苗嘞国性那样搞你别的对嘞，怕国性个土接受定西巴伊。我怕我出来比较嘞，大的民族对搞起他妈当看路巴伊。我怕。但是民族保护国性来到适当的，刚进来面比我多浪差别的那种吧。都在他妈嘞，国性的乌推他嘞，国性一直搞到过，是谁那趟来晓得，咱的民族皮不样，国性刚一辈的那种吧。国性一个地道单，国性他是个到。个地方刚进来面来，都包括先比我多浪差别的那种吧。都的多那你的皮色，没有那你的皮色，都要读国性是没把是刚进别的那种吧。明明爱那你的皮色，推多的卡皮色，变来的卡皮色，的高湾那变为的卡皮色，推多的卡皮色，我怕都要读把是嘞，是没刚进别的那种吧。Terus tetama atau pumi ausapisi sabala ukwe bagan asa sitemya do aya along ko le crochet kaunji milane piwa siro mu ba Terus tetama terus ya chichimita terus ya enda ko phyon khwin mi yandu do di terus than do landi phi la do le terus shimao ne lan khone twe phi crochet pyan le maung thok pi do mu baตัวด้วยกรณีกางยิงกับพื้นที่เล็กกางยิงมีมุมยาตัวลองชับเบียชิงพี่ตัวเตตามากรณีน้ำมันเราขอตัวบุชิขันยาชิงพี่ตัวบ้าชิมเอาไหนเลยติดในตัวเตตาพี่เตชิงสิในวัดด้วยตัวละกันตัวบ้าดูดีตัวชิคกี้ยูดีเจ้าอยู่ตัวเตตาพี่เตชิงในวัดด้วยตัวละกันตัวเล็กกางยิงปีตนารุบ้ากรณีตัวกางยิงปีชิงพี่ตัวเตตามาอามีเป็นพิเศษกางพี่อาตัวเตตาพี่อีกางจิงงามยาเล็กกรณีตัวปีตนารุบ้าตัวบ้าทำมาชิงงายาตัวอคุยไม่ชีเบตัวบ้ากูเปลี่ยนเลยชิงงากุญียาตัวตาดิมินุอุพิบุยันกางจิทูตัวลองชับปีตนารุบ้ากรณีช่างมาเกตัวกรณีปิญญาตัวกรณีสกัดตัวอาลงตัวตัวดีเลยสิ่งเมียตัวมันเตยสิ่งเมียไล่นาเลยกรณีอีกที่พิธาเรอีกกางจิงอะไรเมียสิ่งเมียยาอยู่ในตัวตาดิมินุอุพิบุยันทุกที่อีวิญญาณของเราปีว่ากรณีปีว่าปีนาตัวมีจังคือตอนนั้นมาก็มีปีเลยอยู่ที่ลิเมียสัวสุดท้ายอัตนาคำบาดีทรมีสัตว์ฟ้าอาเมนစကစတောင်းပေးတယ်ပါစတာတီမိုธีပေါ်နဲ့ဆရာမာကတ်သိန်းတို့အထူးပဲကျေးဇူးတင်ပါတယ်အခုချိန်မှာကျွန်တော်တို့မင်္ဂလာမောင်နဲ့တကွနှစ်ဖက်တော်သက်သည်နဲ့အထူးကျွန်တော်အပါဝင်ပေါ့နော်ကျွန်တော်ဒီလက်ထက်စာချုပ်မှာလက်မှတ်ရေးထိုးဖို့ပဲဖြစ်ပါတယ် I will stand by you.
ဗုဒ္ဓရဲ့သမီးကြီးဖြစ်တယ်သူကတော့နော်အခုခေတ်ကာလကလည်းယောဂဇိုးကရှိနေတဲ့အတွက်ကြောင့်မလာနိုင်တာပဲဖြစ်မယ်သူတို့တခြင်းအဖြစ်နော်ချင်းမြင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်တယ်ခေါင်းအားဖြစ်စေတဲ့သတင်းစကားလေးပါတော့ကြားပါတယ်ကျွန်တော်လက်ထဲမှာအခုလက်ထက်စာချုပ်ရှိနေဖြစ်တယ်ဒီလက်ထက်စာချုပ်ကိုဆရာမသူဘောကျွန်တော်အနံ့ပြီးတော့ဆရာမသူဘောကနေမှသူရဲ့ချစ်စလေးနော်အဲ့တော့အခုဆရာမအေကမွီဆာလို့ခေါ်တာတဲ့ Mrs. Matthew Ball နော် Mrs. Matthew Ball ရဲ့လက်ထဲကိုအနံ့ဖို့ပဲဖြစ်ပါတယ်လက်ကုပ်တီးနိုင်ပါအဲ့တော့ကျွန်တော်တို့နော်ဖျားရှိမှာကျွန်တော်တို့အားလုံးတွေ့ရတဲ့အတိုင်းပဲဂတိသစ္စာပြုခဲ့ပြီးဖြစ်တယ်ဒါကတော့ကျွန်တော်အားလုံးသက်သေများအနေနဲ့မြင်တွေ့ခဲ့ရတဲ့နေရာမှာဒီအခမ်းအနားကိုတယောက်ချင်းမြင့်ခွင့်မရတဲ့သူတိုင်းသိဖို့သူတို့အမှတ်သားလေးသူတို့ပြင်ဆင်ထားပြီးเนาะဒါသူတို့ရဲ့ချစ်ချင်းမြတ်တာသူတို့ရဲ့ဂတိသစ္စာကိုပုံဆောင်တဲ့လက်စွပ်ဒါပေမဲ့ reception ချိန်မှာเนาะအဲ့ဒါကို exchange လုပ်ကြမှာဖြစ်တယ်ကျွန်တော်တို့ဒီ reception လုပ်တဲ့အချိန်လေးမှာပဲအဲ့ဒီလက်စွပ်ကိုဖလှယ်ကြမှာဖြစ်တယ်အခုချိန်မှာသူတို့ရဲ့ဒီတသားတကူဒီဖြစ်တဲ့เนาะ symbol ပေါ့เนาะအမှတ်သားတစ်ခုကိုပုံဆောင်တဲ့အခမ်းအနားလေးကိုပြုလုပ်မှာဖြစ်တယ်ဆရာသားထုံးကလည်းလာရောက်ပြီးတော့ပြုလုပ်ကျင်းပသွားမှာဖြစ်ပါတယ်ယခုချိန်မှာကျွန်တော်တို့ဒီ Union Sense အစီအစဉ်လေးကျွန်တော်တွေ့မြင်ရမှာပဲဖြစ်ပါတယ်ကျွန်တော်တို့ခါတိုင်းเนาะများသောအဖြစ်တွေ့မြင်နေကြတော့ကျွန်တော်တို့ယခုချိန်မှာဖျောင်းနိုင်ထွန်းတယ်ပေါ့နော်သို့တော်လည်းတမှုထူးခြားစွာနဲ့เนาะသူတို့သားသူတို့သမီးတို့ရဲ့เนาะတီထွင်ဆန်းတဲ့ idea လေးပဲဖြစ်ပါတယ်เนาะဒီတဲထဲတဲ့အတိတ်ပဲကတော့ကျွန်တော်အနှဲငယ်လေးเนาะအတိတ်ပဲဖွင့်ဆိုချင်ပါတယ်တသားတကူဒီနှလွာပေါင်းမတရွယ်တွဲလက်မဖြုတ်ကြည်ရိုးမြေကြပေါင်းတင်ခြင်းချစ်ချင်းမေတ္တာအကျဉ်းသားတွေပေါင်းဆက်ရှင်ချစ်ချင်းမေတ္တာကိုဖော်ပြခြင်းစသဖြင့်အတိတ်ပဲအများကြီးဖွင့်ဆိုလို့ရပါတယ်ယခုချိန်မှာဆိုလို့ရှိရင်တဲထည့်ပြီးတော့မှအမှတ်တရဂိမ်းထားဖို့ပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဒီပေါင်းဆက်ထားတဲ့သဲတွေကိုတေချာသိမ်းထားအောင်လို့ဆရာမက်သျူးဘောကျွန်တော်ပြောတဲ့အခါသိမ်းထားမယ်နော်အဲ့တော့ဒါဖြစ်အထဲမှာနည်းနည်းမှုေလိုက်အောင်နော်အဖြူနဲ့အစိမ်းနဲ့တခါတည်းရောသမမှုေတခါတည်းတသားတကူဒီအသားကြအောင်နောက်မှပြန်မှုေလဲမှုေပါလားဒီခွန်းခွဲရတော့ဒီတိုင်းထားရမယ်ဟုတ်ပြီโอเคဒါကတော့ဘုရားဖက်ဆက်ပေးထားတဲ့เนาะလူငယ်နှစ်ယောက်ရဲ့တသားတကူဒီဖြစ်တဲ့အထိမ်းအမှတ်သားလေးတစ်ခုပဲဖြစ်ပါတယ်မတော်ရင်အဖုံးလေးရှိသေးလားအဖုံးလေးသေချာဖုံးပြီးတော့
ဗီဒီယိုထဲမှာနေ့တိုင်းတွေ့ရမယ်နော်လာတဲ့လူတိုင်းကလည်းတွေ့ဖို့အတွက်အဲ့တော့ကိုအလားဆင်းရမယ့်နေရာဒီမှာထားတာပေါ့နော်ကျေးဇူးများတင်တယ်ဆက်လက်ပြီးတော့သူတို့သားအနေနဲ့နော်သူရဲ့ရှစ်စနီးဟိုပြိသက်ကြီးနဲ့နော်ကြွားလာကြလူကြီးမိဘများအားလုံးနဲ့အားလုံးတော့သိကြပါတယ်နော်ဒါပေမဲ့ဘာဖြစ်ဖြစ်ဒါကျွန်တော်ရဲ့အစင်လာတိုင်းသူကတော့သူရဲ့ဇနီးချောလေးကိုသူကပြသဖို့ပဲဖြစ်တယ်အဲ့တော့အခုဖုံးထားတဲ့ veil လေးကိုဖွင့်ပေးဖို့ဖြစ်ပါတယ်ကျေးဇူးများတင်တယ်အဲ့တော့တကယ်ပဲတင့်တယ်တဲ့လူငယ်နှစ်ယောက်ဖြစ်တယ်နော်တင့်တယ်တဲ့ဒီလူငယ်နှစ်ယောက်ရဲ့ဒီအိမ်တော်ဟာဆိုရင်ဘုရားရဲ့ကောင်းကြီးနဲ့ပြည့်စုံတာပဲဖြစ်ပါတယ်အဲ့တော့အခုချိန်မှာကျေးဇူးတင်စကားတွေနော်အနေနဲ့စီပြောဖို့ဖြစ်တယ်အဲ့တော့ဆရာမကြီးပြောပဲစပြောမယ်နော်ကဲခုချိန်မှာဆိုရင်ကျွန်တော်တို့ပေါ့နော်ဒီစနီးမောင်းတဲ့နေ့အစ်ချွတ်ချွတ်ပေါ့နော်တဲ့အကူစားပေါ့နော်ကျွန်တော်ဟိုကျေးဇူးတင်စကားပြောမှဖြစ်ပါတယ်ရှေးဥစွာကျွန်တော်ဘုရားသခင်ကိုထူပဲကျေးဇူးတင်ချင်ပါတယ်ဘုရားသခင်ပေးတဲ့အသက်တာပေါ့နော်ကျွန်တော်နေ့တွေ့ဆုံခွင့်ပေးတဲ့လက်ထပ်ထများခွင့်ပေးရတဲ့အတွက်ကြောင့်ပေါ့နော်ဘုရားသခင်ကိုပထမဆုံးရှေးစွာကျေးဇူးတင်ပါတယ်ဒုတိယကတော့ကျွန်တော်မိဘနှစ်ပါးပေါ့နော်ကျွန်တော်ဖခင်ပဲကျွန်တော်အပါသာဥဆောင်မှုနာတဲ့တော်ချိုနော်ကျွန်တော်တို့ဖျားခင်ရဲ့နီလန်းအတိုင်းငယ်ရနေပြီးတော့ကြည်ပြင်းတာအထိတွင်တင်ဆုံးမပေးခဲ့တယ်နှုတ်ကပတ်တိုင်းအသက်ရှင်မှုတွင်တင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ဆရာမကတ်နဲ့ဆရာမမီခင်လည်းနော်စစ်စစ်ကိုစားကျေးဇူးတင်ပါတယ်ကျွန်တော်ဇနီးအသက်ပေါ့နော်ချော်လေးမွေးဖွေးတဲ့အတွက်လည်းကျေးဇူးတင်တယ်လို့ပြောချင်ပါတယ်နော်ရှေ့စားပေါ့နော်ပထမဆုံးကျွန်တော် plus 2ကတင်တန်းစင်ပြီးနောက်ပိုင်းမှာကျွန်တော် plus ချွန်ချောင်ပင်သားလေဖြစ်တယ်ပေါ့နော်ဆရာမကတ်ဆိုအိမ်မှာအမဆွေတွားလဲပြီးတော့ဒီမှာ health emphasis week ကြီးရှိတယ်ပေါ့နော်အဲ့မှာတွားရင်းနဲ့ညအချိန်အဲ့တဲ့အချိန်မှာဆရာမကတ်နဲ့မိသားစုတွေပေါ့နော်စကားပြောကြတယ်ရီကြတယ်နော်ဖော်ရွေတယ်ဖျားစက်ကက်တယ်ပေါ့နော်ကျွန်တော်စိတ်ထဲမှာစဉ်းစားမိလာတော့ဒီမိသားစုနဲ့ပေါ့နော်ဆရာမမိသားစုနဲ့အမျိုးတော်တယ်ဥစားကျွန်တော်တို့ပေါင်းတင်ကျွန်တော်မိသားစုစုပေါ့နော်ပေါင်းတင်မယ်ဆိုတအားကဖျားကောင်းကြီးပဲဆိုပြီးကျွန်တော်ထင်မိတယ်ပေါ့နော်အဲ့ဒါအခုလည်းဓာတ်ခင်ဒီခွင့်ပြည့်အတွက်အထူးပဲကျေးဇူးတင်ပါတယ်ပြီးတော့တတိယအနေနဲ့ကတော့ကျွန်တော်တို့ဒီပေါ်မြိုင်ပေါ့နော်တောင်ငူ 7 Adventist Church မှာလက်ထက်ခွင့်ရရှိတဲ့အတွက်ပေါ့နော်ပါစတာအနေစပြီးတော့ကျွန်တော်တို့ဒီ mission မှာကျွန်တော်တို့ပါစတာ Elvin Popular ဥက္ကဋ္ဌနေပေါ့နော်အားလုံးနော်သူပဲကျေးဇူးတင်တဲ့အကြောင်းလည်းကျွန်တော်ပြောချင်တယ်ပြီးတော့ကျွန်တော်တို့ရဲ့နှစ်ဖက်ဆွေမျိုးများပေါ့နော်ဒီပါဆွေမျိုးအားလုံးကိုလည်းကျေးဇူးတင်ကြောင်းလည်းကျွန်တော်ပြောချင်တယ်နောက်ချက်ကတော့ကျွန်တော်တို့ပြောချင်တာကတော့ကျွန်တော်အဝေးရက်ဝေးရနေပေါ့နော်လာတဲ့ကျွန်တော်ဆရာသမားတွေပေါ့နော်ပထမဆုံးကတော့ဆရာ John နော်ကျွန်တော်တို့ Korean missionary ပေါ့နော်ကျွန်တော်တို့ရန်ကုန်ကနေလာပြီးတော့ကျွန်တော်တို့ဒီမှာအားပေးကျေးဇူးတင်ပါတယ်ဆရာ Thank you for coming ပြီးတော့ကျွန်တော်တို့ဒီရန်ကုန်ကပေါ့နော်ဆရာ Jesse James မိသားစုဆရာနန္ဒိုဒါပြီးကျွန်တော်တို့ YS ကျောင်းဖြစ်တဲ့ဆရာဘောင်စွန်းလာရောက်ပြီးတော့လည်းထူပဲကျေးဇူးတင်ပါတယ်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီခန္ဓာပေါ့နော်ဖျားကြောင်လှလှပပဖြစ်ဖို့အတွက်ပေါ့နော်ကျွန်တော်တို့ဆရာပေါင်းစမနဲ့ဇနီးပေါ့နော်သူတို့ခမ်းမကိုကျွန်တော်တို့တွားပြီးတော့ကျွန်တော် decoration နည်းနည်းလေးကျွန်တော်တို့9ရန်လို့ရမလားပေါ့နော်ကုညီတောင်းတဲ့ချိန်မှာကုညီပေးတော့လည်းဒေဝဲကျေးဇူးတင်ပါတယ်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီ decoration မှာအဓိကပေါ့နော်ဥဆောင်လုပ်ပေးသွားတဲ့ဆရာတာထွန်းပေါ့နော်ပြီးပန်းတွေထိုးသွားပြီးတဲ့ဓမ္မအပြုံလေးနဲ့ဓမ္မတင်တာထွန်းလို့လည်းပြီးလူငယ်တွေပေါ့နော်ကုညီပေးတဲ့လူငယ်တွေလည်းထူပဲကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်တို့ဒီအစာအသောက်ကိုဥဆောင်ပေးတဲ့သမတ်ကျွန်တော်ဟိုလည်းပေါ့နော်ထူပဲကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်ရက်တီးတီးပါပေါ့နော်တောင်ကူချွေညောင်ပင်တာပြေးနော်ကြောက်တိုင်ပြီးရင်တောပြကြီးပေါ့နော်အားလုံးလာရောက်အားပေးတဲ့သူတွေကိုလည်းထူပဲကျေးဇူးတင်ပတ်အံဘက်ကပေါ့နော်ဟုတ်ပြီ thank you ပြီးတော့မှကျွန်တော် okay ဟိုကျွန်တော်အမိမခေါ်ပဲတဲ့ပေါ့နော်ကျေးဇူးတင်တိုက်တဲ့သူအားလုံးလည်းကျွန်တော်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ကျေးဇူးများတင်တယ်ကျွန်တော်တို့နောက်ဆုံးပေါ့နော်ကျွန်တော်စက္ကဆူတောင်းပေးမှာဖြစ်တယ်အဲဒီစက္ကဆူတောင်းချင်းမှုမပြုတ်ခင်လေးမှာခုနကတို့သာပြောကြတဲ့အတိုင်းပဲပေါ့နော်
ဒီပေါ်မြိုင်ဗိမာန်တော်မှာထိမ်းများခြင်းမှုကိုသူပြုနိုင်တဲ့အတွက်ဘုရားရဲ့ဂုဏ်တော်ချီးမွမ်းတယ်ကျွန်တော်လည်းချီးမွမ်းတယ်နော်ဒီဖြင့်ပေါ်နဲ့မြိုင်ကိုစားပြုတဲ့မောင်းနှံဖြစ်တယ်နော်အဲ့တော့ဒီမှာကြွရောက်လာတဲ့ဧည့်သည်တော်တွေသိဖို့အတွက်ပြောရမယ်ဆိုရင်ဆရာပေါ်နဲ့ဆရာသားမြိုင်တို့ဆိုတာကကျွန်တော်တို့အသင်းတော်ရဲ့ pioneer စီနော်ရှေးဦးကျွန်တော်တို့ဒီသာသနာပြုဆရာကြီးနှစ်ပါးလက်တွဲပြီးတော့တကယ်ပဲဒီသာသနာနယ်မှာသာသနာပြုခဲ့တဲ့အတွက်ကြောင့်အဲဒီဖျားเจ้าကိုကျွန်တော်သိရတော့ဆရာဂျီဦးစမိုင်းနော်ဥက္ကဋ္ဌရဲ့ဖခင်ဒါပေမဲ့မနေ့ဥက္ကဋ္ဌပြောတော့ဆရာဘာနဘတ်လည်းပါဆရာပီတာလည်းပါတယ်နော်အဲ့တော့သူတို့ရဲ့အချိန်မှာဒီဖျားเจ้าကိုစောက်ပြီးတော့ပေါ်မြိုင်အောက်မေ့ပွဲရဖျားเจ้าရဲ့လို့နာမည်မဲ့ခဲ့တာဖြစ်တယ်အဲ့တော့အဲ့ဒီစာအုပ်ကိုကြည့်မယ်ဆိုရင်နော်ဥပေါ်နဲ့ဥဒမြိုင်တို့တွေ့ရထားတဲ့ပုံနဲ့တွေ့ရလေဥပေါ်ရဲ့အငင်းကြီးဥဒမြိုင်ရဲ့ပူပူလေးကျွန်တော်မိခဏခဏပြောတယ်နော်ဒါပေမဲ့သူတို့နှစ်ယောက်တကယ်တွဲပဲညီအဲ့တော့သူတို့နှစ်ယောက်ရဲ့မျိုးဆက်ကအခုမှပဲဖက်ဆက်ဖြစ်တော့နော်ပြောရမယ်ဆိုရင်ပေါ်မြိုင် Memorial Church မှာပေါ်မြိုင်ရဲ့ offspring ပေါ့နော်အဲ့တော့ဆရာမက်သီပေါ်ရဲ့ဘေးတော်တာနော်အဖိုးရဲ့အဖေပြီးတော့ဒီဘက်ကကျအက်ဂမူဆာဆရာမအက်ဂမူဆာရဲ့အဖွားရဲ့အဖေသူတို့ရဲ့ဘေးတွေပဲဖြစ်တယ်ဘေးတော်မှပူသေးတယ်နော်ကျွန်တော်ရဲ့ဘက်ကတွက်မယ်ဆိုရင်တော့ဘေးဘီပေါ့ဘာလို့ကျွန်တော်ရဲ့ဘေးဖြစ်သွားပြီဟုတ်ကျွန်တော်အဖွားရဲ့အဖေကျွန်တော်ဒူမရဲ့လက်ပြန်တွက်မယ်ဆိုရင်တော့ဒါတော့ဘီဖြစ်သွားပြီဘိုးဘေးဘီဘေးပေါ့နော်အဲ့တော့ဘာဖြစ်ဖြစ်ဘုရားရဲ့ယေရှုတော်ကြောင့်ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီနေ့ဘုရားရဲ့ကောင်းကြီးမင်္ဂလာကြောင့်ဤလူငယ်နှစ်ဦးဟာဆိုရင်အချင်းလင်မယားဘဝသို့ရောက်ရှိပြီဖြစ်တယ်ကျွန်တော်အနေနဲ့ထပ်မံပြီးတော့ကြီးညာတယ်အားလုံးလက်ခုပ်တီးပြီးဩဘာပေးနိုင်ပါတယ်ကျွန်တော်အားလုံးယူသေးစွာဥညွှန်ပြီးတော့ဆက်ကဆုတောင်းကြပါစို့အထက်ကောင်းကင်ဘုံ၌တရှိတော်မူသောမေတ္တာတော်ရှင်အဖမြတ်စွာဘုရားသခင်သားသမီးတို့ကိုရောရှင်အားအထူးပင်ယေရှုတင်ပါ၏ကိုရောရှင်ဖက်ဆက်ပေးသောဤလူငယ်တယောက်ဤထိမ်းများမင်္ဂလာပြုခြင်းအမှုကိုအစလည်းအဆုံးကိုရောရှင်ဥဆောင်လမ်းပြပြီးကိုရောရှင်ကိုယ်တိုင်ကမကထပြုလုပ်ကျင်းပပေးသည့်အတွက်ကြောင့်ဖြစ်ပါ၏ကြွားလာကြသောလူကြီးမိဘများဆွေမျိုးများမိတ်ဆွေသင်္ခါများရောက်စတိုင်းပေါ်ကိုရောရှင်ကြွယ်ဝများပြားသောကောင်းကြီးများသွန်လောင်းပေးသနာတော်မူပါဤလူငယ်လူပေါ်ကြွယ်ဝများပြားသောကောင်းကြီးများသွန်လောင်းပေးပြီးသူတို့ကိုဆက်လက်၍ဥဆောင်လမ်းပြတော်မူပါကိုရောရှင်ဘုရား၏ချစ်ချင်းမြတ်တာသားတော်ဘုရား၏ယေရှုခရစ်တော်နှင့်တန်ရှင်သောဝိညာဉ်တော်ဘုရား၏မိသားအဖွဲ့ချင်းသည်ဤသားငယ်မိငယ်လူပေါ်၌တော်၎င်းနှစ်ဖက်သောမိဘဆွေမျိုးညီကိုမောင်နှမများအားလုံးပေါ်၌တော်၎င်းကြွရောက်ချင်းမြတ်သောလူကြီးမိဘဂုဏ်တည်ရှိဧည့်သည်မိတ်ဆွေရောက်စီတိုင်းပေါ်၌တော်၎င်းအစဉ်မြဲတည်ရှိစေပါမည်ကြောင်းအလွန်မြတ်တော်မူသောသားတော်ခရစ်တော်ဘုရား၏နာမတော်ကိုသာအမိပြု၍အလွန်ယိုသည်လေးမြတ်ချင်းကြီးစွာဖြင့်စက္ကဆုတောင်းသနာခံပါ၏အာမင်ခုချိန်မှာကျွန်တော်တို့နောက်သူတို့သားအရန်သူတို့သမီးအရန်နော် flower girls bible boys နဲ့ကျွန်တော်တို့ကပြန်လည်ပြီးတော့ဆင်းမှာဖြစ်တယ်အဲ့တော့ကျွန်တော်တို့တီလုံးကိုကြားရတဲ့အခါမှာအားလုံးမတက်ရက်ပြီးတော့ကျွန်တော်တို့ဂုဏ်ပြုချင်းနေနိုင်ပါတယ်
တေးလေးကျွေးရင်တော့တိတ်မချစ်ဘူးပေါ့ကြီးကျွေးမှလည်းမတ်တရားကြံတာပေါ့ကဲကျွေးတော့โอเคကဲလက်ကိုကြည့်မယ်ကျွန်တော်ကြည့်လိုက်Wait, the ring chair. Bán cảnh thập đi lên. Bè Tích li bên chạy đi. Tích li bên dưới đi. Chúng nó live rồi nó sẽ lại mẹ phi chúng nó thế mà tôi rồi nếu mà để ai mà được đó. โอเคပြန်ကြည့်မယ် ready
forsake my heart for your happiness. Till my death, I will stand by you. With Christ as my witness, this vow I will make, to have a family for the Lord as He leads, for rich or for poor.